ရောက်တဲ့ရတွန်းတော်တဘာဝတွေနဲ့လာပါလို့ဆိုလေးစွာစုပေါင်းညီညာယူသားတဲ့ကျွန်တော်တို့တဝေပါအခုတော့ညာရည်ဒီလိုအိုးအိမ်တွေလည်းပြားကြခဲ့ပြီလေဒီစရာအိမ်လည်းမရှိပါပြန်စရာရွာလည်းမရှိပါငိုတန်နေနဲ့တော့ကောင်းဝေဘုံတန်တဲ့တန်ကြမှာမျက်ရည်ချောင်းစီပြေးလွန်နေရတို့တွေသားတွေတရားလေးတွေဝေးလေးတွေတင်းဆက်သွားတဲ့တက်ပေါင်းများစွာတွေ့ကြည့်မှပြန်ဆက်ဖို့ရကောင်းလို့မကန်းလို့မဖြစ်ပါတွေသားတို့ပေါင်းစုညီညာအနာရှိကိုအမျက်ပြဲတိုက်ဆုံးမှာအမတီကာနီတွေသားတို့ကိုတွေ့လာသည်စိတ်ချစနေစုကိုရိုက်ချိုးပြင်းနိုင်ငံရှုံးမသိတဲ့တဝဲတွေ့နီတို့မြေကိုတို့ပိုင်ရမည်တဝဲမီမတွေအလုံးလုံးချီဒီရင်မြည်ရှင်တို့ရှိပြီးပေါ်လေတဝဲမြေကိုလာမထီနဲ့ပြန်လမ်းမရှိတဲ့ဖြစ်ပေါ်လိမ့်မယ်ဝဲဆိုတော့တမန်ရ